အောက်ကလာဆယ်ရည်နေမှာမွေးနေ့ကြာရောက်တာချင်းတူညီခဲ့တဲ့တယောက်ဆောင်ချစ်သူဝီနဲ့ဝမ်မုံရွှေကြီးမင်္ဂလာပါပရိသတ်ကြီးရေအောက်ကလာဆယ်ရည်နေကတော့ပြည်သူချစ်တော်မင်းသမီးဖြစ်တဲ့ချစ်သူဝီရဲ့အသက်40ပြည့်မွေးနေ့ဖြစ်တယ်လို့တယောက်ဆောင်ဝမ်မုံရွှေကြီးရဲ့အသက်36နှစ်ပြည့်မွေးနေ့လည်းဖြစ်ပါတယ်တယောက်ဆောင်ချစ်သူဝီကိုတော့1984ခုနှစ်အောက်ကလာဆယ်ရည်နေမှာဖေဖေဦးစော်ဝင်းနဲ့မေမေတော်တီတီတို့မှရန်ကုန်မြို့မှာမွေးဖွားခဲ့တာပဲဖြစ်ပါတယ်ညီအမနှစ်ယောက်ရှိပြီးတော့အမဖြစ်သူကချစ်စုဝေဖြစ်ပါတယ်ချစ်သူဝေရဲ့နာမည်အရင်းကတော့ထရီဇာလီလီယန်ဇော်ဝင်းဖြစ်ပြီးတော့မိဘတွေနီးတူရိုမန်ကက်သလစ်ဘာသာကိုကိုးကွယ်သူလည်းဖြစ်ပါတယ်တယောက်ဆောင်ချစ်သူဝေကစေတက္ကသိုလ်နှင့်ရန်ကုန်ကနေဆရာဝန်ဘွဲ့ရရှိခဲ့ပေမယ့်ဆရာဝန်အလုပ်ကိုဆုံးလုပ်ခဲ့ပြီးတော့အနုပညာဘဝကိုခံယူခဲ့သူလည်းဖြစ်ပါတယ်ချစ်သူဝင်ရဲ့ပထမဆုံးယုံတင်စကားဖြစ်တဲ့ငယ်သူမို့မသိပါဆိုတဲ့ရုပ်ရှင်စကားကြီးကတော့ပရိသတ်တွေဒီမှာကိုစတင်လက်ခံခဲ့တဲ့စကားကြီးဖြစ်ပြီးတော့ယနေ့ချိန်ထိလည်းချစ်သူဝင်ကိုပရိသတ်တွေကချစ်ခင်နေကြအစဲပဲဖြစ်ပါတယ်။လက်ရှိမှာတော့တရုတ်ဆောင်ချစ်သူဝင်ကအနုပညာလုပ်တွေအားလုံးကိုရန်နာထားပြီးတော့ဒေါ်လာရေးနယ်ပယ်တစ်ခုမှရောက်ရှိနေခဲ့ကဒေါ်လာရေးအတွက်အားတက်သရောပါဝင်နေသူလည်းဖြစ်ပါတယ်။တယောက်ဆောင်မုံရွှေကိုတော့1988ခုနှစ်အောက်တိုဘာ10ရက်နေ့မှာဦးဝင်းသိန်းနိုင်နဲ့ဒေါ်မီမီလွင်တို့ကရန်ကုန်မြို့မှာမွေးဖွားခဲ့တာပဲဖြစ်ပါတယ်။မုံရွှေကတော့ရုပ်ရှင်တယောက်ဆောင်ဖွေးဖွေးနဲ့ညီအမဝန်ခွဲတော်ဆက်သူဖြစ်ပြီးတော့မွေချင်းညီအမနှစ်ယောက်ရှိသူလည်းဖြစ်ပါတယ်။တယောက်ဆောင်မုံရွှေက2009ခုနှစ်မှာကျောင်းသားတွေစတင်ရိုက်ကူးပြီးတော့အနုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့တာဖြစ်ပြီးသူမပထမဦးဆုံးခေါင်းဆောင်မင်းသမီးအနေနဲ့ပါဝင်ရိုက်ကူးခဲ့တဲ့ဇာတ်ကားကတော့ဘာဘီရုပ်ကလေးဆိုတဲ့ဇာတ်ကားဖြစ်ပြီးတော့အောင်ရင်းလေးနဲ့တူတူတွဲဖက်သရုပ်ဆောင်ထားတာလည်းဖြစ်ပါတယ်။သရုပ်ဆောင်မမုံရွှေကြီးကတော့ဗုဒ္ဓဘာသာကိုးကွယ်သူတစ်ယောက်ဖြစ်ပြီးတော့2023ခုနှစ်နိုဝင်ဘာလ18ရက်နေ့မှာသရုပ်ဆောင်မမုံရွှေကြီးက MG မြန်မာဥက္ကဋ္ဌနဲ့တမရမြောက်အာယုံပူးတွဲတည်ထောင်သူဖြစ်တဲ့ကိုနိုင်ဖြိုးကျော်နဲ့လက်ထပ်ခဲ့တာပဲဖြစ်ပါတယ်။မမုံရွှေကြီးရဲ့ခင်မုန်းဖြစ်သူကိုနိုင်ဖြိုးကျော်ကတော့မြန်မာနိုင်ငံမှာ VV အချိုရီကိုထုတ်လုပ်ခဲ့တဲ့ Green Circle Company ရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်ပါတယ်။မမုံရွှေကြီးရဲ့ခင်မုန်းဖြစ်သူကစစ်ဆိုးရနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိနေတာကြောင့်စစ်အာဏာသိမ်းစန့်ကျင်သူတွေကမမုံရွှေကြီးတို့ဇုံတွဲကိုတပိတ်မောက်ခဲ့ကြတာလည်းဖြစ်ပါတယ်။မမုံရွှေကြီးနဲ့ချစ်သူဝေတို့နှစ်ယောက်ရဲ့အနုပညာခရီးလမ်းတစ်လျှောက်မှာတူညီခဲ့တာတခုရှိပါတယ်။အဲ့ဒါကတော့သူတို့နှစ်ယောက်စလုံးကချစ်သူသားပန်းတပွင့်ဖြစ်ခဲ့ရင်ဆိုတဲ့ဇာတ်ကားမှာအဓိကတယောက်ဆောင်တွေအနေနဲ့ပါဝင်တယောက်ဆောင်ခဲ့တာဖြစ်ပြီးတော့ပရိသတ်တွေရဲ့အားပေးမှုကိုတော့အသီးသီးရရှိခဲ့ကြတာလည်းဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ရောချစ်သူဝေနဲ့ဝမုံရွှေတို့နှစ်ယောက်ထဲကဘသူကိုပို့ပြီးတော့ချစ်ခင်အားပေးတယ်ဆိုတာကွန်မန့်မှာဖြေကြားပေးခဲ့လို့ရပါတယ်ရှင်။